အားလုံးမင်္ဂလာပါခင်ဗျာဆိုတော့မှာမိုင်တက်မိုင်ဂေမင်းတက်စီစဉ်ကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်ဂေမင်းတက်စီလို့ပြီးတော့မယ်ဖုန်းလေးကတော့ Asus Zenith နဲ့ ကျွန်တော်တို့ဒီဖုန်းမှာပက်ဂျီအမြင်ဆုံးဆော့လို့ရတဲ့ဆက်တင်ကဂရက်ဖစ်ကအေးစီယာဖရိတ်ကအေးစွင်းပါအဲ့ဒီဆက်တင်တိုင်းကိုကျွန်တော်အချိန်တန်တိုင်းလောက်ဆော့ပြီးတဲ့အချိန်မှာတော့ဖုန်းရဲ့အားက24ရာခိုင်နှုန်းလောက်ကုန်သွားခဲ့တယ်ဆော့နေတဲ့အချိန်တွေမှာတော့လက်ထပ်ဟန်းတာတွေလည်းဘာမှမကျုံရသေးသလိုအပူချိန်နည်းနည်းကလည်းအရင်ကြီးပူလာတယ်လို့မခံစားရသေးဘူးဂေမင်းဖုန်းတော်တော်များများမှာစဆော့
ဂိမ်းမေးဖုန်းတစ်လုံးမှာဒီစနစ်တွေပါလာတာကတော့ကျွန်တော်တော်တော်လေးဝမ်းသာမိတယ်အထူးသဖြင့်ကျွန်တော်တို့ PUBG ပြတဲ့အခါမှာ Attrick ကပါလာတာကကျွန်တော်တို့တပန်းသာစေပါတယ်ကျွန်တော်အခု PUBG Gaming Desk မှာညာဘက်က Attrick ကိုတော့ချိန်တဲ့စနစ်ကိုသုံးထားပြီးတော့ဘယ်ဘက်က Attrick ကိုတော့ကျွန်တော်တို့ပြတဲ့ခလုတ်ကိုသုံးပေးထားတယ် Motion Control စနစ်ကိုတော့ကျွန်တော်ကကြည်ဖြည့်တဲ့နေရာမှာထားထားလိုက်တယ်အဲ့တော့ကျွန်တော်တို့ကြည်ကုန်သွားပြီဆိုတော့ကျွန်တော်ဖုန်းခါလိုက်တယ်နဲ့တနက်ကကြည်ပြန်ဖြည့်ပေးတယ်အဲ့ချက်ကလည်းတော်တော်လေးသဘောကျဖို့ကောင်းတယ်ကျွန်တော်အခုထားခဲ့တဲ့ setting တွေကတော့ဒီတိုင်းပဲဖြစ်တယ်ဒါပေမဲ့ကိုလိုတို့ချိန်ပြီးတော့ထားလို့ရတယ် motion control စနစ်ကိုကျွန်တော်တို့ကြည်ဖြည့်တာမှမဟုတ်ဘူးကျွန်တော်တို့ဝက်တဲ့နေရာတွေခုံတဲ့နေရာတွေမှာလည်းသုံးလို့ရပါတယ်မကြိုက်တဲ့ပထမဆုံးချက်ကိုပြောပါဆိုရင်တော့ဒီကောက်မှာ 3.5mm နှကြက်ပေါက်ကပါမလာတော့ဘူးအဲ့တော့ game ဆော့တဲ့ခါမှာနှကြက်နဲ့ဆော့ကျင်တဲ့သူတွေကတော့နည်းနည်းလေးအခက်အခဲဖြစ်မယ်လို့ကျွန်တော်မြင်မိတယ်နောက်တစ်ချက်ကတော့ကျွန်တော်ဒီဖုန်းမှာသဘောမကျတဲ့အချက်တော့မဟုတ်ဘူးကျွန်တော်ဒီဖုန်းမှာပါလာစေခြင်းတဲ့အချက်ပဲဖြစ်ပါတယ်အဲ့ဒါကတော့ကျွန်တော်တို့ Remedy 5G မှာသုံးထားပေးတယ်4D မူလို့ပုံစံမျိုးဒီဖုန်းမှာပါလာတယ်ဆိုရင်တော့ကျွန်တော်တော်တော်လေးကောင်ကသဘောကျမိပါပါ 4D မူဆိုတာဘာကိုပြောချင်တာလဲဆိုတော့ကျွန်တော်တို့တနက်ပစ်တဲ့ခါမှာအပြင်မှာပစ်တဲ့အရသာမျိုးရအောင်ဖုန်းကနေပြီးတော့လိုက်ပြီးတုံခါပေးတဲ့စနစ်ဖြစ်တယ်အဲ့ဒါကကျွန်တော်တို့ Remedy 5G မှာသုံးလို့ရတယ်အဲ့ဒီစနစ်လေးသာဒီဖုန်းမှာပါလာခဲ့တယ်ဆိုရင်တော့ဒီဖုန်းကတကယ်ကိုမိုက်တယ်ဆိုတဲ့ခံစားမှုမျိုးကိုရမှာဖြစ်ပါတယ်အခုကျွန်တော်ရဲ့ Gaming Desk Season ကတော်တော်လေးလက်ရှည်သွားခဲ့ပြီဖြစ်ပါတယ် ROG Phone 3နဲ့ Game ဆော့တာဘယ်လိုနေလဲတကယ်ကိုမိုက်တယ်ဆိုတဲ့ခံစားမှုမျိုးကိုရတယ်တကယ်လဲကျွန်တော်ဒီဖုန်းမှာသဘောကျတဲ့အချက်ကတော်တော်လေးကိုမှများပါတယ်သဘောမကျတဲ့ချက်ကိုပြောပါဆိုရင်တော့ခုနကကျွန်တော်ပြောခဲ့တဲ့အချက်လေးနှစ်ချက်ပဲရှိလိမ့်မယ်။ဆိုတော့ကျွန်တော်နောက်ဆုံးပြောချင်တာကတော့ game ဆော့ဖို့အတွက်ကိုဖုန်းကောင်းကောင်းလုံးဝယ်ဖို့စဉ်းစားနေတယ်ဆိုရင်လည်း ROG Phone 3ကရွေးချယ်ဖို့စဉ်းစားသင့်တယ်လို့ပြောနေတယ်ပဲ။ကျွန်တော်ရဲ့ gaming တဲ့အစီအစဉ်လို့ဒီမှာအဆုံးသတ်လိုက်ပါတယ်။ကြည့်ရှုအားပေးတဲ့အတွက်လည်းကျေးဇူးများရှိတင်ပါတယ်ဗျာ။